ဗုဒ္ဓမြတ်စွာဘုရားဝါရင်းသုံးလတာကာလပတ်လုံးလက်ပြည်မှာရှိတဲ့မေတော်အမိနတ်သားကိုအဘိဓမ္မာပဋ္ဌာန်းတရားတော်ဟောကြားပြီးလူပြည်ကိုပြန်ဆင်းသက်လာတယ်လို့ဗုဒ္ဓဘာသာဝင်တွေတတ်ဝင်ယုံကြည်တဲ့ဒီနေ့မှာရွှေတကုံဘုရားမှာဘုရားပန်းကတ်တာတွေစီမီပူဇော်တာတွေအပြင်စတုတီတာကျွေးမွေးတာတွေပြုလုပ်ခဲ့ကြပါတယ်။မြတ်စွာဘုရားရှင်ကအဘိဓမ္မာတရားတော်ဟောကြားတဲ့နေ့ဖြစ်တာကြောင့်နိဗ္ဗာန်ကိုမြောက်ကိုဆုတောင်းလိုတဲ့အတွက်ဘုရားကိုလာကြတာများတယ်လို့ရွှေတကုံဘုရားဝေယဝစ္စအဖွဲ့တစ်ဖွဲ့ကဒေါ်စန်းမြင့်ကပြောပါတယ်။ဒီနေ့ကတော့ထူးကြတာပေါ့နော်။အဲ့လိုချုပ်ပွဲတွေရှိတယ်ဒီလိုမှုပွဲတွေရှိရတယ်။ဟိုဘိဓမ္မာခါရနေကဒီပြင်းနေအောင်ကဘိဓမ္မာခွန်ကျန်းကိုဟောကြားတဲ့နေ့ပေါ့နော်။မြတ်စွာဘုရားအဲ့နေ့ဆိုတော့ထွတ်မြတ်ပေါ့နော်။အဲ့လိုထားပေါ့။အရေးကြီးထားတော့ဟောလုပ်ပြီးတယ်ပေါ့နော်။ဒီနေ့ဆိုတော့ခါရနေဖြစ်တဲ့နေ့နော်။ဘုရားဘာသာဝင်တွေဟာရှေးကာကနတ်ပြည်မှာတရားဟောပြီးပြန်လေကြော့ချီလာတဲ့ဘုရားဘုရားရှင်ကိုလူသက်တော်တွေကစီမီမွေးနှံသားတွေနဲ့ပူဇော်တယ်လို့အယူရှိတာကြောင့်နေအိမ်တိုင်းလမ်းတိုင်းမိထွန်းပွဲတော်ကိုနှစ်စဉ်ကျင်းပနေပြီးအဘိဓမ္မာပဋ္ဌာန်းတရားတော်ဟောကြားပြီးပြန်ကြွလာတဲ့နေ့ဖြစ်တာကြောင့်လဲအဘိဓမ္မာအခါတော်နေ့ဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။အခုလိုနေ့မြတ်အခါသမယမှာနေနေရရကဗုဒ္ဓဘာသာဝင်တွေဖျားလာပူကြတာကြောင့်ပီတိဖြစ်နေသူကတော့ဒေါ်အေးအေးငွေမော်ပါကဲအခါနေပေါ့နော်အခါနေမှာဆိုရင်ကျမတို့အခါကြီးရက်ကြီးမှာဆိုဗုဒ္ဓဘာသာဝင်ရင်းရဲ့တကယ်အထွတ်မြတ်နေဖြစ်ပါရဲ့ရှင်အထွတ်မြတ်ဖြစ်တဲ့လည်းရောက်ပဲပေါ့နော်ဟိုအနေနဲ့ရရက်ကလောက်လာကြတဲ့ဧည့်သည်တွေလည်းအများရှိပါရဲ့ရှင်အဲ့ဒီအချိန်မှာဘုရားဘုရားလာတဲ့အခါကျမတို့တကယ်လည်းပီတိဖြစ်ရပါတယ်ကျမတို့ရှေတုံဘုရားကိုအနေနဲ့ရရက်ကနော်အားလုံးမတူးမတူးရောက်လက်အမြတ်မြွေလာရောက်ဖူးရောက်လို့ရကြပါရဲ့ရှင်